原来在新疆，在瓦鲁西里边啊，谁搞了参与在瓦鲁西，谁在里边表啊？然后参与，不然是不是啊？哪里来了个？啊，谁要嘛？可能要了个还等于。六月末就哈，每月水果帮咱苗苗呢，提最新的个嘉宾。阿表八转下一东山木的西的路，山拉木匠木叶是打工的偏的样，龙眼里阿来门内拉娃哦。我要东西了哟，包年的叫不？包年的啊，包那个没落，也没落过，没搞那一下子没落的过了。过年是不应该过的，包年就怎么样？你看我包了没落过就叫，谁搞了落户啊？六千六千，谁年落过就掉落过去，掉对年嘛六千，包年那还没谁要掉。မြန်မာနိုင်ငံဟာမူရည်စေဝါနဲ့ပတ်သက်ပြီးနာမည်ဆိုးတွေရှိခဲ့ဘူးသလိုကမ္ဘာပေါ်မှာကိုလံဘီယာနိုင်ငံပြီးရင်တော့ဘိမ်းမြူအများဆုံးစိုက်ပျိုးထွက်လွတ်တဲ့နိုင်ငံအနေနဲ့လည်းရှက်တီခဲ့ပူပါတယ်။ဒီနေ့ခင်မှာတော့လုပ်ငန်းရှင်တထေးကြီးတွေအစိုးရတရုတ်ဆောင်တွေနဲ့တက္ကသိုလ်အကြောင်းသားတွေပါတုံ့ဆွဲနေကြပြီးပြန့်နှံ့မှုအားကောင်းနေပါတယ်။ဘုံတော့ဘာဝေလူကြည့်လို့လည်းပြည်တော်ကပြည်တော်ဘုံဆိုင်တော့ရတကယ်ကြီးဒီနေ့မြန်မာနိုင်ငံမှာပြန့်နှံ့မှုအကောင်းဆုံးနဲ့အန္တရာယ်အများဆုံးမူရစ်စီကတော့တုံးဆွဲသူတွေကအသီးလို့နာမည်ပေးထားတဲ့ WI စာတမ်းပါစိတ်ကြွယူသွတ်စီပြပါစိတ်ဓာတ်တက်ကြွစေတဲ့အဖက်တမင်းတက်ကြောင်စိတ်ဓာတ်တွေတက်ကြွပြီးအလုံးလုံးနိုင်တာတုံးလေးရဲ့စက်တိုင်မအိပ်ဖဲနေနိုင်တာတွေကြောင့်အလွာအသီးသီးကလက်လန်းမိတဲ့လူပေါင်းစုံကတော့တုံးဆွဲကြပါတယ်နောက်ထပ်အသုံးမျှတဲ့မူရစ်စီကတော့အရွက်လို့ခေါ်တဲ့စေးကြောင်ပါလူငယ်များစုဟာမိုးရစေကိုပျော်ရွှင်မှုစိတ်ထွက်ပေါက်အနေနဲ့အသုံးပြုနေကြပေမဲ့စိုးကျိုးတွေကိုတော့တည်တည်ချာချာနားလည်သဘောပေါက်တာမျိုးရှိကြပါဘူးစိတ်ပိုင်းဆိုင်ရာခံစားမှုတွေအလွယ်တကူဝယ်ယူရရှိမှုတွေကြောင့်မိုးရစေကိုတုံးဆွဲနေမိကြပေမဲ့လည်းလူငယ်အများစုကတော့မိုးရစက်ကွင်းတွေကနေအချိန်မီရုံးထွက်ဖို့ဆန္ဒရှိနေတဲ့သူတွေကြီးပဲဖြစ်ပါတယ်